အလုံးမင်းမင်္ဂလာပါရှင်အခုပြပြပေးမှာကတော့တရုတ်စကားပင်ရဲ့ကျမရဲ့အတွက်အသုံးဝင်ပုံအသုံးပြုပုံနဲ့အကျိုးကျေးဇူးရှိပုံတွေကိုပြပြပေးသွားမှာဖြစ်ပါရဲ့နော်တရုတ်စကားပင်ရဲ့အဖွင့်ကိုအချောက်လန်းပြီးမှုမတအောင်တက်တန့်လေးတင်ဆက်ထားပါအဲ့ဒီတရုတ်စကားပွင့်အချောက်ကိုနေ့စဉ်လူတလောက်ရှင်နွေးစိန်တောက်ပြီးသွားခြင်းကအစီတွေကိုကြားစီတဲ့အတွက်ကြောင့်အစီချခြင်းနဲ့တူတွေအဝါလုံးနေတဲ့သူ
ပြောက်ခင်းစီပြီးဖော်ရောင်ခြင်းတွင်လိပတ်နာရောဂါတွေကိုပါကာကွယ်ကုသပေးနိုင်ပါတယ်နော်။နားဦးနားလေခြင်းတွေကိုလည်းပြောက်ခင်းစီနိုင်ပါသေးတယ်။တရုတ်စကားပန်းအနေအပွင့်ကိုလူတလောက်ခွယူရေဆင်အောင်စီပြီးရှင်နွေးပြောကကြက်တုံအဖြူအနေစီချက်လေးနဲ့မိမိကြိုက်နှစ်သက်တလို့ပုံစံအမျိုးမျိုးနဲ့အမြဲလိုလိုတုံစားပေးသွားခြင်းကနှလုံးသွေးကြောချင်းချင်းရောဂါဝေဒနာကိုတတ်တာစီပြီးတဖြည်းဖြည်းနဲ့အရှင်းပ
ကိုလည်းပြန်လဲကောင်းမွန်လာစီမှာပဲဖြစ်ပါရဲ့နော်တရုတ်စကားပန်းအဖွင့်နဲ့အရွက်တွေကိုပြုတ်ပြီးပြုတ်ရွေကိုတောက်ပြီးပြုတ်ဖက်တွေကိုအတိုးအမြုပ်ပြုလုပ်စားသုံးပြီးချင်း မိမိကြိုင်နေတဲ့တလို့တုတ်စားပေးခြင်းစသဖြင့်အမျိုးမျိုးမရှိရအောင်နေ့စဉ်လိုလိုအမြဲလိုလိုပြုလုပ်စားသုံးပေးသွားခြင်းဖြင့်များစွာသောကျန်းမာရေးအကျိုးကျေးဇူးတွေကိုအမှန်တကယ်ပဲရရှိစေမှာဖြစ်ပါတယ်နော်တရုတ်စကားပွင့်ကိုအချောက်ခံပြီးတရုတ်စကားပွင့်အချောက်ကိုခေါင်းတစ်ဖွဲပြုလုပ်ပြီးတော့အိပ်စက်ပေးနိုင်ပါတယ်တရုတ်စကားပွင့်အချောက်တွေကိုတီးတန့်ထည့်ပြီးခေါင်းတစ်ဖွဲပြုလုပ်အိပ်စက်ပေးခ
ลูตะลอกคุยอยู่ชื่อเสียงสิบีไม่จีติอแม่แท้ไปจบจบวิเจ้าอยู่กูตอกขาจบผัดด้วยกูอตูญุบจุโลสาตองไปเช่นดามะมะโหมิมิใจเนี่ยตะตะโลอญุญุไม่ชูอยากอ๋อนิสินตองสาไปตัวจังกาสีวังกูชินสิบีตะเล็ดด้วยกูจีสิบาเรนะล้องโยกะไม่เพียงเลยกากวยไปไหนบาเรนะล้องโยกะผิดนี่ตูรีลีบันนาโยกะผิดนี่ตูรีเนี่ยนะล้องเนี่ยลีบันนาด้วยผิดนี่เรตูรีกูเจ้าแลก้าวหมดตะตาสิบีตะเพียเพียโยกะกูอาชิ่ญเปี่ยวกินตัวสิมาเว เจ้าเลยก้าวหมดตะตาสิบีตะเพียเพียโยกะกูอาชิ่ญเปี่ยวกินตัวสิมาเว็บที่ไปเตียวสกาเป็นเอ้อข้าวเนี่ยขายงานในทวดเนื้อเนี่ยอ่ะสีฮะวันไปพอยองเจเนวันไก่เชวันนาเชวันอ่างเจนี่กูตะตาเจ้ากินสีไปเลยที่สีกูวันนู้สีอ่ะเพลอะต้องดูจับไปเลยเนาะเตียวสกาเป็นเอ้อข้าวกูชีเซียงสีนุ่นนู้สีบีชีต้องลีตาเทกาตะลีตาเปลี่ยนเจ้าจูบีไอ้เจ้าอยู่กูตะข้าเต้ายังเงี้ยเพิ่งควักตะข้าสาบีตะนิ่วต้องเจนี่สิจูเช็ดเต้าต้องไปตัวเ
ကျမ်းမာရေးအချိုးကျစုတွေပဲဖြစ်ပါတယ်။နောက်ထပ်နောက်ထပ်လည်းစေဘဝင်အပင်များနဲ့စိုက်ပျိုးထားတဲ့အပင်များအကြောင်းကိုအမြဲတည့်လည်းညဝေပေးသွားမှာဖြစ်လို့အလွယ်လေးရှာစေကပါဆိုတဲ့ channel နဲ့ပြည်ရမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်နော်။အားလုံးကိုကျေးဇူးတင်ပါတယ်။အားလုံးပဲနာရောဂါပြားတွေကင်းရှင်းပြီးတော့ကျမ်းမာဒုက္ခနဲ့တည်ဆုံပျော်ရွှင်နဲ့မိသားစုတွေထိကြပါစေရှင်။